明朗和公共性。啊。单一比亚迪的，那那明年比较的，起码都比有性价比高了，对不嘛？公共性有什么？也没在起码嘞。American 那个 New York 现在，你妈比牛大你牛一点 ，Democracy 对股票一路项目公司也复杂，公共性有。这种美工的没钱嘛嘞？他妈没没美工啊咯？公务员怎么样？今天你妈那样一天见嘛？咱们那五等钱的收呀，进东里的马票啊、礼票啊的耶，从三十几个变成进东里的，那样一马票啊呢？那样一两千多一个，路面书面都能查完嘞。你妈比如旅游性价比是六八的。OK。啊，不，咱们那有点钱，不少呢。你妈说话快。啊，除了不少嘛，不少呢，比多了多。啊，有些方面不少呢，特，讲了多。啊，陕西的，你妈那个，还是阿那样快些呀，你比如。唐山书记我查嘞，比如也。不玩了，这卡，都有人家实现的不玩了，大部分不玩了，啥理由？都是表面进度那里啊，比，然后提前一天嘛，知道礼物，都是表面这种人家留来了，然后对呀，第一表面留来的，咱们那有底薪，有少呢，你妈需要培养的，这个咯，容易的，你帮。那些老对嘛，你妈那样不出去的，你妈干不了，是公司的，当厂长的不就几行里面撇的，知道吧？咱们那有电线，有水嘛，其他其他，有电没有，啥事也搞弄完嘞。其中啊，是公司的，是收下的，不往里面撇的，都到都到地给你。也打算要跟表妹说，庄三书记把那个伊先生，庄三书记把他抱他，他妈比妈姑大没，他妈比也比表妹先生的可能我记得还要多。我到几个表面上了，表面了对呀，俺老八路来说都行，这种平安咯，伊表妹有都楼顶都来来说，都第二个家的。啊，表妹要都第二个，三年三年了，老家都来，他包上七年对了。把这个地方表面的这个楼拉来收来看见了，把楼底下楼内来收来没工，就能撇进来了。咱们那个最近广场呢，收也贵啊。把楼古楼平装来楼的，到最后把楼平装来楼拉来，结果我把楼交出来，收到来把楼赔空的。啊，可能啊，五最近的楼房，五十万的楼房，底下都是五表面的楼房，都是的，这钱的话，你妈赚不了的。不就几里撇开来，不要交费，都弄两个人撇的。都罗不就几里没撇开过。都罗那样嘛，是不？不就几行那样没撇开过是个新人。这农民啊，地表那户，都罗弄两个人就弄田户。你看，茶楼里啊，今年啊，那茶也大，咱们那这屋个，不就几行里没撇开的，咱们那这屋个呢，比较地表那里都没是个新人来呗，就弄田呢。但是你妈站不着往里走，再看里面就那么天空。还有一个叫，不就这样五等生？那是怎么了？五等生也大家说下来，就你当年有多难拿过吧？你妈站不着也，刚上行里撇开路，但是你妈站不着往里走，比表那户，来要不要？再要呢？表那户都来那边撇的，那都是不干嘛的哇？哎，不嘛，正好路路广场中山书记啊，不如拿来这个包开来读一下。中山书记唐古啊，现在十块呢，现在给我加哪里啊？正好中山书记呢，你看那个伊，这多礼物，所以讲那个也都多了都少给不完。中山书记也包的娃娃，生意最好，正好这多礼地方。都中山书记啊，俺们天热的，俺们大理西的，俺们年年面西的，广场路批发。我叫我三爷，他们一直在那边干呢。我叫我三五七幺五，
two on nine nine eight, immediate opposite on General Kennedy. Ero Babylon, Tongua, she says, she's a goody madama, don't want Sansujia. Two Ru Ojamu, Ru Drago, Nena can be your two. A pint and dive waiting at this harvest center again. ဘောကလူလူတိုက်ပွဲကိုသူဥဆောင်ပြီးတော့တိုက်ပွဲဝင်ခဲ့အဲ့ဒီကနေလူတိုက်ပွဲအနေနဲ့ခါပြန်ပြီးတော့အကုန်လုံးခြေမုန်းခံရဲအကုန်လုံးဒေါ်ဆန်းစုကြည်ပါဝင်ကျွန်တော်တို့ပါဝင်တောင်းသာကောင်းအောင်နဲ့ပုံဆောင်ရောက်သွားတယ်ကိုမင်းကိုနိုင်တို့ကိုကိုကြီးတို့အားလုံးထောင်းရောက်သွားတယ်ကိုမိုးသီးစုံတို့ရှေ့ရှေ့ကြောင်းသားတွေတော်ရောက်သွားတယ်အဲ့လိုကျွန်တော်တို့အင်အားစုတွေပြန့်နှံ့သွားတဲ့ခါ
အတွက်ကိုသူကတိုင်းလို့ပေါ့ဗျာပြည်သူဆွေးနွေးရေးဆိုတဲ့နားမပြန်လာပါဘူးရင်းချင်တယ်တော့ချက်အဲ့ဒီအခါမှာဒေါ်ဆန်းစုကြည်ဘလို့နားရတဲ့ဘောပေါက်ခဲ့တယ်ဆိုလို့ရှိရင်ခေါင်းကွာ88ခုနဲ့လူလူအုပ်ကောင်းမှုကြီးပြီးတိုင်းပြည်လုံးတိုင်းလားဘောင်းဆိုဗရန်လားဘောင်းဆိုဆင်နွှဲပြီးတော့ကျွန်တော်တို့အကုန်ပါဝင်ဆင်နွှဲခဲ့တယ်အစိုးရရန်ရားတစ်ခုလုံးကြာဆိုင်သွားတယ်ဒါတော့မှအောင်မမခံနိုင်ခဲ့ဘူးအဲ့ဒါဘာလို့လဲဆိုလို့ရှိရင်တော်ဆန်းစုလည်းသဘောပေါက်သွားတယ်ကျွန်တော်တို့အားလုံးလည်းဒီချက်ကိုပြလာတဲ့ချက်ကလက်နက်ကိုင်တပ်ဖွဲ့ကကျွန်တော်တို့ဒီမိုကရေစီလှုပ်ရှားမှုအင်အားစုတွေကိုဒါပြီးမကူပေါင်းလို့ဖြစ်တယ်ဆိုတဲ့ချက်ကရှင်းတယ်အကျွန်တော်တို့နိုင်ငံနဲ့ဖိလစ်ပိုင်နိုင်ငံနဲ့လည်းမတူဘူးဗီဂျန်နဲ့လည်းမတူဘူးအီဂျစ်နဲ့လည်းမတူဘူးဆိုတဲ့ချက်ကကျွန်တော်တို့နိုင်ငံရဲ့စစ်တပ်ကလူလှုပ်ရှားမှုဒီဂရီထိနတ်နေပေါင်း23နှစ်အတွင်းမှာစစ်တပ်ကဘာကိုပူအောင်မဲ့အနေထားလုံးဝမရှိခဲ့ဘူးဒီအချိန်မျိုးနားရတဲ့ပေါ်ပေါက်လာတဲ့ဒေါ်ဆန်းစုကြည်အနေနဲ့ရစစ်တပ်ခေါင်းဆောင်ဟောစစ်တပ်ထောက်ခံမှုရှိတဲ့နိုင်ငံရေးခေါင်းဆောင်တယောက်ရောနဲ့ပူအောင်ဆောင်မှုမရှိဘူးဆိုလို့ရှိရင်ကျွန်တော်နိုင်ငံရဲ့ဒီမိုကရေစီလမ်းကြောင်းဟာဒီထက်ကြာဝနိုင်တယ်ကျွန်တော်တို့လူထုကလည်းဒီထက်ပိုပြီးတော့ဆင်းရဲပင်ပန်းနွမ်းနေရမယ်ပြည်သူအများအားလည်းပဲအရန်ကိုဆင်းရဲတမန်နေပါပြီအရန်ကိုလည်းအာရုံပုံခံနေတယ်အဲ့တော့ဒီလူလူကပို့ဆိုးတာလူလူကအရန်ကြောက်နေတယ်တော်ဆန်းကြီးလှုပ်လာတာကမပြောလဲဆိုတော့လူလူကဒါကြောက်နေတယ်နိုင်ငံကြီးစီးပွားရေးကိုအနာတော်ကတ်ရုပ်ဖြစ်လာတယ်2009ခုနှစ်ရွှေရောင်တန်ခါလှုပ်ရှားမှုကိုအကြမ်းဖက်ဖြိုခွင်းခံတဲ့အခါမှာလူလူကတအားကိုကြောက်ရွံ့ပို့သွားတယ်ဒါကိုတော်ဆန်းကြီးသဘောပေါက်လာတဲ့အကြောင်းလူလူလည်းပြန်ပါဝင်လာလို့ရအောင်ရှင်းနေလျှောက်တာပေါ့ဗျာကြားလဲဆွဲတာပေါ့တဖက်ကလည်းဥသိမ်းစိန်ဆိုရကနေပြီးတော့လေသူတို့အတက်တဲ့သူတို့ရဲ့ပြုမောင်းလည်းဘူးအချိန်တန်နေဆိုနားလဲလာတဲ့အတွက်ကြောင့်သူတို့ကန်လာတဲ့အချက်ပေါ်မှာဒေါ်ဆန်းစုကြည်ကချက်ချင်းတုံ့ပြန်ပြီးတော့ဒေါက်ထားရဲ့လည်းပြန်လာလက်ခံပြီးတော့သူ့ရဲ့နိုင်ငံရေးခင်းချင်းကိုချက်ချင်းပြောင်းလိုက်ပြီးတော့သူ့ဆန္ဒထက်ဘူးတိုင်းပြည်နဲ့လူမျိုးရဲ့အကျိုးစီးပွားအတွက်တိုင်းပြည်အားလုံးပဲနိုင်ငံသားအားလုံးရဲ့လက်ရှိအကျိုးရှိနိုင်မဲ့အခြေအနေပြတ်ဖို့သူသွားမှရတော့မယ်ဆိုပြီးတော့သူဦးသိန်းစိန်နဲ့လုပ်ရဲဘူးဦးသိန်းစိန်ကမ်းလှမ်းလာတဲ့ရုပ်ောက်ပွဲတန်းကြောင်းကနေတဆင့်တော်တော်တွေမှဝင်ရောက်ပြီးတော့လှူရှားဖို့ဆိုတဲ့ဘုံဆန်းစုရဲ့နောက်ဆုံးနိုင်ငံရေးတန်းစဉ်ကိုသူရွေးချယ်လိုက်တာဖြစ်တယ်လို့ကျွန်တော်ယူဆတယ်ဒီနေရာမှာကျွန်တော်မြန်မာပြည်သူတို့အားလုံးနဲ့နိုင်ငံရေးကောင်းဆောင်အသီးသီးကိုကျွန်တော်သတိပေးတော်မူကျင်နာတော့အားလုံးကနားလဲသဘောပေါက်တဲ့လူတွေဖြစ်ပါတိုးတော်လည်းပဲပညာရှိသတိဖြစ်ခဲ့ဆိုသလိုကျွန်တော်သတိပေးတဲ့အချက်ကတော့ကျွန်တော်တို့နိုင်ငံအင်းဒီနိုင်ငံဖြစ်တဲ့ UB ရဲ့ပြည်တော်လေးကြီးသမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်မော်စီဒုံလက်ထက်ကလူ့ကွန်မြူနတီပါတီအားနေပြီးတော့ကျင့်သုံးခဲ့တဲ့ UB ထဲမှာအင်ဂျင်မှုတော်လိုင်းကာလာတော်တော်ကြမ်းတမ်းပါတဲ့အခြေအနေတွေတော်တော်ဆိုးဝါးပါ UB ဆိုပြီးတော်တော်ခံစားရရပါအဲ့ဒီအချိန်တုန်းကလည်းမော်စီဒုံရဲ့လက်အောက်မှာပြည်တော်လေးကြီးဓမ္မဖြစ်လာမယ်ဒန်ရှော့ဖိန်ကမော်စီဒုံရဲ့ကွန်မြူနတီပါတီအမကန်ဖြစ်ခဲ့ပါမော်စီဒုံထွေရန်တို့နဲ့အတူခီးရွှေချစ်တဲ့ဘွဲမှာလည်းဒိန်ရှော့ဖင်ပါခဲ့ပါဒီကြားမှာဒိန်ရှော့ဖင်ကနိုင်ငံရေးစက်ဖို့ဘွားနေနှစ်ကြိမ်သုံးကြိမ်လက်ထွက်သွားပြီးတော့နောက်ဆုံးတစ်ကြိမ်သူဒီပြုတ်ကွန်နဲ့ပါတီတွေကိုပြန်ပြီးတော့ခေါင်းဆောင်ဖက်ကပြန်ရွေးချယ်ခံလာတဲ့အချိန်မှာပဲမော်စီဒုံတို့တည်ဆုံးနေထွေရန်တို့ကွဲလွန်နေဒါတွေဖြစ်လာခဲ့တဲ့အတွက်ကြောင့်ဒိန်ရှော့ဖင်ရဲ့ခဲကိုပြုတ်ကွန်နဲ့ပါတီအာဏာရတာအဲ့တော့ဂီရင်ခိမိတိုတဲ့ပါပြီဆိုတဲ့ပြုတ်ပြီဘာလို့ဒီလောက်တကားဖွင့်သွားတော့ချင်းတော့မင်းမန်ဆန်တက်လာတဲ့လေဆိုလို့ရှိရင်
pertama asyik orang tengah shopping ni, tuin dalam ini tak boleh ada yang salah lagi nak kiri. Kalau tengah shopping ni, babilu, kalau jangan dalam sini macam orang ni, beli kumpulan babi ni, dah jangan ni beli. Ini je sini, ini je siwa ini, nampak apa? Jutaan kui cahaya dah. Kalau kui cahaya kalau, lama ini betul esok esok. Babilu beli kumpulan babi ni, lekan. Babilu beli kedua lama kita berapa tengah shopping ni, tuin dalam ini juga lekan dah esok esok. เป็นชาวเป็นดีมอสิโร่ช่วยนั่นคิดอะไรอ่ะป้าวงเงี้ยเลยคุณไม่ได้ปารีย์มาแกงงอนอีกเพี้ยแค่ได้ส่วนเช็คอ่ะเป็นชาวเป็นดาวเลยคุณไม่ได้ปารีย์กงอนงอนแต่มาป้าเกลือชินเดี๋ยวพี่จะเลี้ยงขี้มีกองเลยนั่นเองเดี๋ยวพี่จะลงมาอีกแต่มาแล้วเดี๋ยวคุณไม่ได้ปารีย์มาแกงเนี่ยแล้วข้ามาไม่รู้เปล่าแล้วเจ้าเป็นชาวเป็นกองเลยช่วยเดี๋ยวพี่ขี้มีเดี๋ยวลงในเนี่ยส่วนเช็คอ่ะดูดีคุณไม่ปารีย์มาแกงเช็คแค่
ကျွန်တော်တို့ဘောင်းလေးတမားတွေဖြစ်တာလေဆိုတဲ့တမနာဥဒိန်းစိန်နဲ့ပြုံဘောင်းလေးမွာရယူခဏဒီဒူးဘောင်းတော်ဆန်းစုကြည်ရအမျိုးမြင်ရှိရှိရေရှိမြင်ရှိရှိနဲ့တော့ပေါက်နားလေပြီးတော့ဗမာပြည်တိုးတက်ဖို့ဗမာပြည်ဖြစ်မိဖို့ဗမာပြည်ငြိမ်းရမှုဗမာပြည်ဒီမိုးချင်းနိုင်ငံဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီအားလုံးတစ်ခုတည်းတည်းနဲ့ကျွန်တော်တို့အုပ်အသက်နဲ့ပဲသွ
kwenye. Bo sang ye bilo, dwa bu su de, su pe che gu. Lo la la tira de chao, dong san su chise kini, nangay yi maha biwa ne, nangay yi lan zin di, emita ma amamien shi bilo, emita ma kim yi de, emita ma taim yi dwe gu. Ji ba re, nangay yi lan zin di ya pi de lu, chana dong da ba. Ok, jesu de ma, ok, jesu de ma.